နိုင်ငံတော်လိုအပ်ချက်အုပ်တွေနဲ့သတင်းသမားတွေကိုတရားဆက်ဆိုဖမ်းဆီးရာဟာသတင်းမီဒီယာလွတ်လပ်ခွင့်နဲ့ဆန့်ကျင်နေတဲ့အတွက်သတင်းမီဒီယာကောင်စီအနေနဲ့ဝေဖန်ထောက်ပြဖို့လိုအပ်တယ်လို့သတင်းသမားတွေကပြောပါတယ်။ကျော်စရာဝင်းကသတင်းပေးပို့ထားပါတယ်ရှင်။ကိုလိုနီခေတ်ထဲကပြဋ္ဌာန်းထားတဲ့ဥပဒေဖြစ်တဲ့နိုင်ငံတော်လိုအပ်ချက်အုပ်တွေနဲ့သတင်းသမားတွေကိုတရားဆက်ဆိုဖမ်းဆီးတာနဲ့ပတ်သက်ပြီးသတင်းသမားတွေကြားမှာဝေဖန်ထောက်ပြနေကြတာပါ။လက်ရှိမှာလည်းရိုက်တာသတင်းတော်နှစ်ဦးကိုနိုင်ငံတော်လိုအပ်ချက်အုပ်တွေနဲ့တရားဆွဲဆိုဖမ်းဆီးထားပြီးစက်တင်ဘာလ3ရက်နေ့မှာအပြစ်သက်အမိန့်ချတော့မှာပါ။ကောင်စီအနေနဲ့မလုပ်မယ်ဆိုတော့ဒါကောင်စီအားလုံးဆွေးနွေးပြီးစီဝေးပြီးမှပြောလို့ရမယ်ကိစ္စ။သို့တော့ကျွန်တော်တယောက်တည်းအမြင်ကိုပြောမယ်ဆိုရင်တော့ကောင်စီအနေနဲ့ကတော့ဒီဟလာနံပါတ်1ကတော့ဒီနိုင်ငံတော်လိုအပ်ချက်ဥပဒေဆိုတဲ့ဟာကတော်တော်ကိုဟိုဟောင်းနှွမ်းနေပြီ။ဟိုဟောင်းအုံနေတဲ့ဥပဒေပေါ့။ရေယာနဲ့ပတ်သက်လို့သုံးသပ်မှုတွေဒီကိစ္စအပြင်ဟို unity ကလေးကလည်းပြောခဲ့တယ်။သို့တော့အရင်လွှတ်တော်မှာမအောင်မြင်ခဲ့ဘူး။သို့တော့ဒီဟာမှာလည်းသတင်းမီဒီယာကောင်စီအနေနဲ့ဟိုတိုင်းတာတစ်ခုထိဟိုတွန်းအားပေးဖို့ဟိုလိုအပ်တယ်လို့ကျွန်တော်မြင်တယ်လေ။နောက်တစ်ခုကတော့ဒီဒီသတင်းလွတ်လပ်ခွင့်မှာဒီလိုတရားစီရင်သတင်းသမားတွေနဲ့ပတ်သက်တဲ့တရားစီရင်မှာလွတ်လပ်လပ်စီရင်နိုင်ဖို့ဒီတရားစီရင်စနစ်ကိုလည်းဟိုတက်ဆိုင်တဲ့ဟုတ်လားဖွဲ့စည်းတွေနဲ့တွေ့ဆုံတဲ့အခါမှာထောက်ပြပြောဆိုဖို့လိုအပ်တယ်လို့မြင်တယ်။သတင်းသမားတွေသတင်းရယူရမှာလွတ်လပ်စွာရယူနိုင်ဖို့သတင်းသမားအခွင့်အရေးအပြည့်အဝရရှိဖို့အတွက်လက်ရှိပြဋ္ဌာန်းထားတဲ့သတင်းမီဒီယာဥပဒေကိုအရင်ဆုံးပြင်ဆင်သင့်တယ်လို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီအဖွဲ့ဝင်တူဦးဖြစ်တဲ့ဦးစရာလိုင်းကဆိုပါတယ်။ကျွန်တော်ရဲ့ဒီကောင်စီဝင်2တယောက်တည်းအမြင်အရဆိုရင်ကျွန်တော်တို့နံပါတ်1ကကျွန်တော်သုံးစားမရတဲ့မီဒီယာဥပဒေလို့ပြောရင်လည်းတော့စကားကျမ်းတာပေါ့လေ။ဆိုတော့လူကျင်လို့သုံးမရတဲ့ဥပဒေအရတော့ဥပဒေကိုနံပါတ်1ကျွန်တော်စပြင်ဖို့လုပ်တယ်။နောက်တစ်ခုကကျွန်တော်တို့ရဲ့ဒီမီဒီယာဆရာတွေကိုလည်းတကယ်ဒေါင်းဒီမောင်းဒီအားကောင်းမောင်းတန်ဖြစ်လာပြီးတော့မှကျန်တဲ့မန်နေတွေကပါကျွန်တော်တို့ကိုလေးစားလောက်တဲ့အထိတွားဖို့လဲကျွန်တော်တို့ကလုပ်ရမှာပေါ့နော်။ဆိုတော့ကိုလည်းအာတန်ဖို့လုပ်တယ်။နောက်တစ်ခုရှိတာကိုရီကာဝယ်ပေးမဲ့ဥပဒေကျွန်တော်ရှာဖို့လုပ်တယ်။နောက်ဒီမီဒီယာရဲ့ခန္ဓာကနိုင်ငံတော်ဒီမိုကရေစီပြုပြင်ပြောင်းလဲမှာအရေးပါတဲ့ခန္ဓာဆိုတာကိုအမှပါဝင်ပတ်သက်နေတဲ့စတစ်ခုတာရှိပါနားလေဖို့လုံးမတာလေကျွန်တော်တို့ကခုနလုံခြုံတဲ့အနေအထားတစ်ခုဖြစ်လာမယ်။ရှေ့မှာလည်းကျွန်တော်တို့ဒီတာဒကတွေအများကြီးရှိပါတယ်။ဒီမတိုင်ကကျွန်တော်မေးဆွေလေးတင်တာတွေ့ပါလိမ့်မယ်။နိုင်ငံတကာမှာဆိုရင်အမေရိကန်တွေကျွလွန်ခဲ့တဲ့ VN စစ်ပွဲတော်ကကျွလွန်ခဲ့တဲ့ပြင်မှုတွေတို့အမေရိကန်နိုင်ငံသားတွေပဲပြန်ခေါ်ကြတာပဲ။ဒါပေမဲ့ဒါကငါတို့လူမျိုးကကဘာပေါ်မှာမဟုတ်ကဟုတ်ကမလုပ်ဘူးဆိုတဲ့ဂုံပုတ်ကိုတို့ရှာကျင်တာကိုကျွန်တော်လည်းဒီတိုင်းပဲကျွန်တော်တို့လူမျိုးကကဘာပေါ်မှာမဟုတ်ကဟုတ်ကမလုပ်ဘူးလုပ်လို့ရှိရင်လည်းဒါကိုတီးမခံဘူးဆိုတာမျိုးကိုကျွန်တော်တို့ကကဘာကိုပြနိုင်ဘူးလို့လေအဲ့အတွက်ကျွန်တော်တို့ကခုနပြောတဲ့ဒီ institution တွေကျွန်တော်တို့ကစပြီးလုပ်ဖို့လိုပါတယ်။ writer သတင်းတော်နှစ်ဦးကိုတရားဆွဲဆိုဖမ်းဆီးတာဟာသတင်းတော်တွေရဲ့လုပ်ရက်နဲ့ဆွဲဆိုတဲ့ဥပဒေလွဲမှားနေတယ်လို့ဝေဖန်နေကြပါတယ်။အခုလိုသတင်းတော်တွေဖမ်းဆီးခံနေရတာသတင်းမီဒီယာလွတ်လပ်ခွင့်ပျောက်ဆုံးနေတာတွေနဲ့ပတ်သက်ပြီးချီတက်ဆန္ဒဖော်ထုတ်ပွဲကိုစက်တင်ဘာလ1ရက်နေ့မှာပြုလုပ်သွားမှာပါ။ကျွန်တော်ကျော်စရာဝင်းပါ။